petit moment.
ကျွန်တော်တို့ကိုးကွယ်တဲ့ဖခင်ရှင်တန်ရှင်ဖြောင်းမဆုံးလင်းတော်ဖခင်ဖြစ်တယ်ဖခင်ပြင်းတော်ချင်ရင်မှာအသက်ကြီးသူများဘယ်တော့လေးပါနဲ့ကောင်းကင်မှာအပေါင်းတို့ဟာပြည့်ဝလျက်ဖခင်ကိုကိုးကွယ်ကြတင်းနေကျွန်တော်ဟာလေယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်ထိုပြင်းတော်ချင်ရင်ကိုတုံးဝင်ခွင့်ရတော်သူများဖြစ်တယ်ဒါကြောင့်မလို့ထိုကောင်းကင်မှာများနဲ့အတူကျွန်တော်လုံးသားများကိုဖခင်ထိုပြားရှင်ကိုကိုးကွယ်ကြရအောင်ထိုပြားရှင်ရဲ့တန်ရှင်ခြင်းကိုကိုးကွယ်ကြရအောင်ဒီနိုးရှာပစက်ကိုဖွင့်ပါဖခင်ကိုချီးမြှောက်ဖခင်လုံးသားချင်းနဲ့ကိုးကွယ်ပါIs an angel's
Your name is the greatest. Your name.